19ထရနေ3ကိုနှုတ်မယ်ဆိုတော့ဒီဘေးဘက်မှာအကျန်းလေးပေါ့နော်19ထရနေပြီးတော့မှ3ကိုနှုတ်တာလေးဒီလေဒါလေးကကြတော့လွယ်ပါတယ်9ထရနေ3ကိုလျှော့လိုက်တော့4ဆိုတာ14အဲ့လိုပဲ16ထရ2ကိုနှုတ်မယ်ဆို6ထရ2ကိုနှုတ်တော့4 14ကိုရီးယား9ကိုနှုတ်မယ်ဆိုလဲဒီလိုပဲတွက်ကြည့်နော်ဒီဘက်မှာတွက်ကိုရီးယား9ကိုနှုတ်သူကတွက်တဲ့ခါကျရင်ခုကိုခု10ကို10ရေးမယ်ကိုရီးယား9ကိုနှုတ်တော့နဲ့12အဲ့တော့အဖြေက12ဒါလေးကတော့အရင် easy ပဲအခုကနောက်တစ်ခုကျ14တွေက6ကိုနှုတ်မှာ14တွေက6ကိုနှုတ်မှာဆိုတော့ဘယ်လိုနှုတ်မလဲ14တွေက6ကိုဆိုတော့အခုဒီမှာတွက်ကြည့်လိုက်အောင်ဒီ down line ကလေးကြီးချရေးကြည့်လိုက်14တွေက6ကိုနှုတ်အဲ့4နဲ့6နဲ့ဆိုရင်ဘယ်သူကပို့ပြီးတော့ကြီးနေလဲ6ကပို့ပြီးတော့မှကြီးနေတယ်အဲ့အတွက်ကြောင့်မလို့ဘယ်လိုတွက်မလဲဆိုရင်ဒီလိုထောင်လိုက်မတွက်တော့ဘဲနဲ့ဒီလိုမတွက်တော့ဘဲနဲ့6ရဲ့တွဲဖက်ခိန်းကတီပီတာ4အဲ့တော့6ရဲ့တွဲဖက်ကိန်း4နဲ့ဒီအနောက်က4နဲ့ပေါင်းလိုက်ပါ8အဲ့တော့14ရက်6ကိုနှုတ်တဲ့ဖြေက8ရက်အဲ့လိုပဲ8ရဲ့တွဲဖက်ကိန်းက15ရက်8နှုတ်မယ်ဆိုတော့9နဲ့8ကိုနှုတ်လို့မရတဲ့အတွက်ကြောင့်8ရဲ့တွဲဖက်ကိန်းက2ပြီးအဲ့ဒီ2နဲ့ဒီ9နဲ့ကိုပေါင်းလိုက်ပါ9အဲ့လိုပဲ12ထည့်ရ3ကိုနှုတ်မယ်ဆို3ရဲ့တွဲဖက်ကိန်းက9အဲ့ဒီ9နဲ့ဒီ2နဲ့ပေါင်းလိုက်ပါဆို9ခုကကျတော့ဒါကကျတော့ဒီအရှေ့ကိန်း30တွေပေါ့နော်30တွေကိုပဲနှုတ်တာဆိုတော့10နေရာမှာရှိတာကြီးအကုန်လုံး30တွေပြီအခုကျတော့25ရဲ့6ကိုနှုတ်ဒီမှာ1မဟုတ်တော့ဒီမှာ2ဖြစ်သွားပြီ10နေရာခုက9ရဲ့6ကိုနှုတ်လို့မရဘူးဒါဆိုဘယ်လိုတွက်မလဲဆို6ကိုအနီးဆက်ဆုံး10ကိန်းပြောင်းမယ်အဲ့တော့4ပေါ့6ကို4နဲ့ပေါင်းလိုက်6ကို4နဲ့ပေါင်း10ဖြစ်တယ်ဒါဆိုဒီအရှေ့ကိုလည်း4နဲ့ပေါင်းလိုက်25ကို4နဲ့ပေါင်းတော့25ကို4နဲ့ပေါင်းတော့20နဲ့9ဒီမှာအနှုတ်30တော့29ရက်30ကိုနှုတ်လိုက်တော့အဖြေက19ရက်အဲ့လိုပဲဟိုက31ထရ9ကိုနှုတ်မယ်အဲ့တော့31ဆို9ကိုအနည်းဆက်ဆုံး10ကိန်းပြောင်းမယ်ဆို3နဲ့ပေါင်းမယ်ဒါဆိုအရှိကိုလည်း3နဲ့31ကို3နဲ့ပေါင်းတော့34အနှုတ်30 34ရက်30ကိုနှုတ်တော့24အခုက46ထရ9ကိုနှုတ်မယ်ဒါဆို9ကိုအနည်းဆက်ဆုံး10ကိန်းက1ပေါင်းဒါဆိုရင်ရှေ့ကိုလည်း1ပေါင်း46ကို1ပေါင်းတော့49အနှုတ်30 49ရက်30ကိုနှုတ်တော့30နဲ့9အဲ့တော့32ကိုလည်း4နဲ့ပေါင်းတာပေါ့ပေါင်းလိုက်တော့36အနှုတ်ဒီမှာ20 36တရ20ကိုနှုတ်တော့အဖြစ်က16အဲ့လိုပဲ65ရက်29နှုတ်မယ်ဆို29အနည်းဆက်ဆုံး10ကိန်းပြောင်းရင်1နဲ့ပေါင်းအဲ့ဆိုရှေ့ကိုလည်း1နဲ့ပေါင်း65ကို1နဲ့ပေါင်းတော့66အနှုတ်29ကို1နဲ့ပေါင်းတော့66ရက်30ကိုနှုတ်တော့30နဲ့6ဦးကြတော့52ထရနဲ့28နှုတ်မယ်အဲ့တော့28ကိုအနည်းဆက်ဆုံးကိန်းပြေပေါ့နော်10ကိန်းပြောင်းမယ်ဆိုရင်2နဲ့ပေါင်းမယ်ဒါဆိုရှေ့ကိုလည်း2နဲ့ပေါင်း52ကို2နဲ့ပေါင်းတော့54အနှုတ်28ကို2နဲ့ပေါင်းတော့30 54ရက်30ကိုနှုတ်တော့24အဲ့ကြတော့134တွေကနေ65ကိုနှုတ်မှာ65ကိုအနည်းဆက်ဆုံးကိန်းပြေပြောင်းမယ်ဟို10ပြည့်10ကိန်းပြောင်းမယ်ဆိုရင်9နဲ့ပေါင်းလိုက်အဲ့ဒါရှေ့ကိုလည်း9နဲ့ပါ65ကို9နဲ့ပေါင်းတော့80 134ကို9နဲ့ပေါင်းတော့139အဲ့တော့တွက်က139တွေက80ကိုနှုတ်မယ်သူနည်းနည်းခတ်သေးအဲ့တော့139ကို100အပေါင်း39ဆိုပြီးခွဲလိုက်တယ်အဲ့တော့ပြီးတော့မှအနှုတ်80 100တွေကနေ80ကိုနှုတ်မယ်ဆိုရင်ဖြေက100တွေက80နဲ့30ဒီမှာအနောက်မှာအပေါင်း39ကျန်တော့30နဲ့39နဲ့ပေါင်းတော့69အဲ့တော့134တွေက65ကိုနှုတ်တာဒီ69 165ရက်89နှုတ်မယ်ဆို89ကို3ပေါင်းမယ်3ပေါင်းလိုက်တော့80အနှုတ်ချစ်ကိုလည်း3ပေါင်းမယ်3ပေါင်းတော့160နဲ့168ထရ80ကိုနှုတ်မယ်ဆို168ကို100အပေါင်း68အနှုတ်80 100တွေကနေပြီးတော့မှ80ကိုနှုတ်တော့20အပေါင်းဘယ်သူကျန်လဲ60နဲ့8ကျန်လဲ68 20နဲ့68နဲ့ပေါင်းတော့88